ထိုင်းနိုင်ငံမှာယခုရပိုင်းတွင်ပြဋ္ဌာန်းလိုက်တဲ့ယင်းစည်းကမ်းထိန်းသိမ်းရေးဥပဒေအသစ်မှာကြီးလေးတဲ့ပြည်တံတွေအပြင်ငွေတံတွေလည်းတိုးမြင့်ထားတာကြောင့်မြန်မာရွှေပြောင်းလုပ်သားတွေအနေနဲ့အထူးအလေးထားတဲ့နယ်လို့အလုံသမားအရေးဆောင်ရွက်နေသူတွေကပြောပါတယ်။ထိုင်းနိုင်ငံမဲဆောက်မြို့တွင်နေထိုင်ပြီးအလုံသမားအရေးဆောင်ရွက်နေသူအမှုချုပ်ကစခင်ယင်းစည်းကမ်းလမ်းစည်းကမ်းဥပဒေ ဥထုံမဆောင်ရင်တန်ငွေနေရပဲမိနစ်ဖြစ်ရင်တန်ငွေ၄၀၀ပဲစသည်ဖြစ်ဖို့အခုကြတော့အစမတန်ငွေတန်တွေထောင်တန်တွေတိုးမြင့်သတ်မှတ်ထားတယ်။ဒါလည်းရွှေပြောင်းလုပ်သားတွေမှာမော်တော်ဆိုင်ကယ်တွေစီးနေတာများပြီးတော့ဆိုင်ကယ်နဲ့ပတ်သက်တဲ့ရင်ငယ်မတော်တဆမှုတိုးပွားဖြစ်နေတာကြောင့်လည်းပါတယ်။နောက်တစ်ထည့်ရဲ့ကိုစားရင်တက်မောင်းနာတွေရှိတယ်။ထိုင်းနိုင်ငံသားတွေလည်းနှစ်သိကိုပွဲတ
ကျွန်တော်တို့ရဲ့ဥပဒေတွေကိုစတင်မှာ9ရက်နေ့မှာစတင်အသက်ဝင်ကျင့်သုံးခဲ့ကြောင်းနဲ့ကျွလွန်သူများအားထိထိရောက်ရောက်ရေးယူသွားမှာဖြစ်ကြောင်းသိရပါတယ်။အသစ်ပြထန်းလိုက်တဲ့ဥပဒေတင်များမှာတတ်မှတ်ထားတဲ့မိုင်းနှုံးထက် ပေါ်မောင်းနှင့်ပါကဒံငွေ၄000ဘတ်မိနစ်ဖြန်မောင်းပါကဒံငွေ၄000ဘတ်လူကူးမြင့်ကြအနီရေမရက်ပါကဒံငွေ၄000ဘတ်လမ်းပြောင်းမြေမောင်းနှင့်ပါကဒံငွေ2000ဘတ်ဆိုင်ကယ်အုပ်ထုပ်မဆောင်ပါကဒံငွေ2000ဘတ်ထိုင်ကုန်ကပတ်မပတ်ပါကဒံငွေ2000ဘတ်တခြားသူဤအသက်လုံခြုံရေးကိုဂရုမစိုက်ပဲမောင်းနှင့်ပါကထောင်တန်တစ်နှစ်ထက်မပိုသောထောင်တန်နှင့်ဒံငွေ9000ဘတ်မှ2000ဘတ်အထိရေးယူခံရမှာဖြစ်
ဒန်ဝင်9000ဘတ်မှ2000ဘတ်အထိဖြစ်စေသို့မဟုတ်ဖြစ်တဲ့နှစ်ရက်လုံးကိုဖြစ်စေကြားခံရမှာဖြစ်ကြောင်းသိရပါရယ်အဆိုပါအသစ်ပြဌာန်းထားတဲ့ဥပဒေများကိုဖောက်ပြကျွလွန်ပြီးဖြစ်တဲ့ချမှတ်ခံရတဲ့အချိန်မှစပြီးနှစ်နှစ်အတွင်းဒုတိယအကြိမ်ထပ်မံကျွလွန်မှာကနှစ်နှစ်ထက်မပိုတဲ့ထောင်ဒဏ်နဲ့ဒန်ဝင်ဘတ်9000တသိန်းအထိချမှတ်ရေးယူခံရမှာဖြစ်ကြောင်းသိရပါရယ်